ကပ္ပဉ္စံအခန်းကြီး9အငယ်1မှ8အာရန်ဤတန်းစဉ်မြေဆက်စင်းဟူမူကားလူကိုဖန်ဆင်းတော်မူသောကာလ၌မိမိပုံတရနှင့်အညီဘုရားသခင်ဖန်ဆင်းတော်မူ၏လူယောက်ျားလူမိန်းမကိုဖန်ဆင်း၍ကောင်းချီးပေးတော်မူ၏ဖန်ဆင်းသောနေ့၌လေသူတို့ကိုအာဒံအမည်ဖြင့်မှဲ့တော်မူ၏အာဒံသည်အသက်130ရှိသောမိမိပုံတရနှင့်တည်းတည်းတန်သည်ပါကိုမြင်ရ၍ရှေတအမည်ဖြင့်မှဲ့လေ၏ရှေတကိုဖွားမြင်သောနောက်အာဒံသည်အနှစ်800အသက်ရှင်၍တားတွင်းများကိုမြင်လေ၏အာဒံသည်အသက်နှစ်ပေါင်း930ဆသောတေလေ၏ရှေတသည်အသက်105နှစ်ရှိသောတားအင်းုတ်ကိုမြင်လေ၏အင်းုတ်ဖွားမြင်သောနောက်ရှေတသည်အနှစ်800နှစ်အသက်ရှင်၍တားသမီးများကိုမြင်လေ၏ရှေတသည်အသက်နှစ်ပေါင်း912နှစ်ဆေသောတေလေ၏အငယ်9မှ16အင်းုတ်သည်အသက်90ရှိသောတားကာဣနံကိုမြင်လေ၏ကာဣနံဖွားမြင်သောနောက်အင်းုတ်သည်အနှစ်835နှစ်အသက်ရှင်၍သားသမီးများကိုမြင်လေ၏အင်းတို့သည်အသက်နှစ်ပေါင်း905နှစ်ဆေသောတေလေ၏ဂိုင်းနန်သည်အသက်80ရှိသောသားမဟာလေလကိုမြင်လေ၏မဟာလေလဖွားမြင်သောနောက်ဂိုင်းနန်သည်အနှစ်840အသက်ရှင်၍သားသမီးများကိုမြင်လေ၏ဂိုင်းနန်သည်အသက်နှစ်ပေါင်း930ဆေသောတေလေ၏မဟာလေလသည်အသက်65နှစ်ရှိသောတားရာရက်ကိုမြင်လေ၏ရာရက်ဖွားမြင်သောနောက်မဟာလီလသည်အနှစ်830အသက်ရှင်၍တားသမီးများကိုမြင်လေ၏အငယ်19မှ24မဟာလီလသည်အသက်နှစ်ပေါင်း895နှစ်ဆေသောတေလေ၏ရာယက်သည်အသက်162နှစ်ရှိသောတားအေးနောက်ကိုမြင်လေ၏အေးနောက်ဖွားမြင်သောနောက်ရာယက်သည်အနှစ်800အသက်ရှင်၍တားသမီးများကိုမြင်လေ၏ရာယက်သည်အသက်နှစ်ပေါင်း962နှစ်ဆေသောတေလေ၏အေးနောက်သည်အသက်65နှစ်ရှိသောတားမတုရှလကိုမြင်လေ၏မတုရှလဖွားမြင်သောနောက်အေးနောက်သည်အနှစ်300ပတ်လုံးဘုရားသခင်နှင့်အတူတွားလာ၍တားမိများကိုမြင်လေ၏အေးနောက်အသက်နှစ်ပေါင်း365နှစ်တည်းအေးနောက်သည်ဘုရားသခင်နှင့်အတူတွားလာ၏နောက်တပံသူသည်မရှိအကြောင်းမူကားဘုရားသခင်သည်သိမ်းယူတော်မူသောကြောင့်တည်းအငယ်25မှ32မတုရှလသည်အသက်189နှစ်ရှိသောသားလာမက်ကိုမြင်လေ၏လာမက်ဖွားမြင်သောနောက်မတုရှလသည်အနှစ်982နှစ်အသက်ရှင်၍သားသမီးများကိုမြင်လေ၏မတုရှလသည်အသက်နှစ်ပေါင်း969နှစ်ဆေသောတေလေ၏လာမက်သည်အသက်182နှစ်ရှိသောသားကိုမြင်၍ဤသူသည်ကားသာဝရဖျားကျိန်တော်မူသောမြေ၌လှုပ်၍ပင်မန်းစွာခံရသောငါတို့အားတက်တာစေသောသူဖြစ်လိမ့်မည်ဟု၍သူကိုနောအေးဟူသောအမည်ဖြင့်မှဲ့လေ၏နောအေးဖွားမြင်သောနောက်လာမက်သည်အနှစ်995နှစ်အသက်ရှင်၍သားသမီးများကိုမြင်လေ၏လာမက်သည်အသက်နှစ်ပေါင်း989နှစ်ဆေသောတေလေ၏နောအေးသည်အသက်900ရှိ၏နောအေးသားကရှေမဟာမယာဖက်သည်